ဩဂတ်လလလယ်ပိုင်းလောက်ကစတင်ပြီးကြွားသွင်းခဲ့တဲ့မုတ်တုံမှုကြောင့်ဧရာဝတီတိုင်းဒေသကြီးအနှံပြားရင်လန်းမှုမှုတွေကိုခံစားခဲ့ရတဲ့အတွက်စေတနာရှင်ပြည်သူတွေနဲ့နိုင်ငံရေးလူမှုရေးအသင်းအဖွဲ့တွေစုပေါင်းပြီးရေးပေးတင်ပြည်သူတွေကိုအကူအညီတွေပေးနေခဲ့ရတာဖြစ်ပါတယ်။အစိုးရတာဝန်ရှိသူတွေခိခိရောက်ရောက်ဘာမှအကူအညီတွေမပေးနိုင်တဲ့အချိန်မှာပြည်သူတွေကသာအခုလိုပရာဟိတစိတ်ဓာတ်တွေနဲ့ဒုက္ခရောက်နေတဲ့သူတွေကိုကူညီနေကြတာဖြစ်ပါတယ်။ဒီကုံမျိုးတစ်တောင်ပိုင်းမြို့နယ်နဲ့ပဇွန်တောင်မြို့နယ်ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့စေတနာရှင်ပြည်သူတွေစုပေါင်းပြီးအေယာဝတီတိုင်းကျောင်းကုန်းမြို့နယ်ကဒေသခံအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းကကျောင်းကုန်းမြို့နယ်တခြားမှာရှိတဲ့ရေဘေးတင်ကျေးရွာတွေကိုစက်တင်ဘာလ17ရက်နေ့ကတွားရောက်လူဒဏ်မှုပြုလုပ်ခဲ့ကြပါတယ်။နွေနေတဲ့ပြည်သူတွေအတွက်စားအိမ်ပေါင်း81အိမ်ခေါက်ဆွဲကြောင်းစားတဲ့စားတောက်တွေနဲ့အဝတ်အထည်စေဝါးတွေကိုလူဒန်းခဲ့ကြတာဖြစ်ပါတယ် ARB တိုင်းကျွန်တော်တို့ပတိန်ပေါ့နော်ကျွန်တော်တို့ဒီကျောင်းကုန်းမျိုးနေထဲမှာရှိတဲ့ရွာစဉ်တလျှောက်မှာကျွန်တော်တို့လာရောက်လူဒန်းခဲ့တဲ့ပစ္စည်းတွေဟာဖြစ်ကျွန်တော်စားအိမ်ပေါင်းကျွန်တော်တို့81အိမ်နဲ့အဝတ်စားပေါင်းကိုကျွန်တော်တို့အိမ်တော်စုပေါင်းကျွန်တော်တို့300လောက်ကိုပေးလို့ရတဲ့ဝယ်စားတွေအပြင်ကိုကျွန်တော်ရင်းရင်းခေါက်ဆွဲဖာကျွန်တော်ဖာ80ပေါ့နော်အထုပ်ရအဖြစ်1100နဲ့အခြားသောကျွန်တော်တို့စေဝါပစ္စည်းတွေကိုဒီမှာကျွန်တော်တို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကျောင်းကုန်းမြို့နယ်နဲ့ကျွန်တော်ပူးပေါင်းပြီးတော့လှူဒန်းနိုင်ခဲ့ပါတယ်ခင်ဗျာရွာစဉ်တခြားတွားရောက်လှူဒန်းခဲ့ကြတာဖြစ်ပြီးပြည်သူလူထုတွေကလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်ဒေါ်ဆန်းစုကြည်အတွက်ပြန်လည်စုတောင်းပေးခဲ့ကြတယ်လို့သိရှိရပါတယ်ရှင်